ွမ်းမင်္ဂလာပါရှင်။လူတစ်စိတ်ထဲထဲကနေမနေ့တူလိုက်ပါရယ်။ဒီနေ့နေဆက်ပြီးဖို့အနဲ့ကျလာတဲ့ဇာတ်လမ်းတွေကတော့လူဝင်စားဖဲသမားဆိုတဲ့ဖြစ်ရမယ့်ဇာတ်လမ်းကောင်းတစ်ပုဒ်ကိုပြင်ဆက်လို့ပေးသွားမှာဖြစ်ပါတယ်ရှင်။ဒီဇာတ်လမ်းလေးကိုမစတင်မီကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့နောက်ဆုံးကြပါရယ်ရှင်။ဇာတ်လမ်းတွေဟာဒီလိုပါကိုတို့မောင်ရေကိုတို့မောင်ဟဲ့ခင်မိဗာလေးဟာနောက်ဘေးဘက်မှာထင်းပေါက်နေတဲ့ကိုတို့မောင်တရားဇနီးဖြစ်သူမခင်မိရဲ့ခေါ်တန်းကြောင့်လက်ထရပေါ့စိန်ကိုဘေးကိုချထားလိုက်ပြီးပြန်လည်မိကွန်းထုတ်လိုက်ပါတယ်။သားလေးကိုတွေ့မိလားအိမ်ပေါ်မှာမရှိလို့လေအေးငါလည်းမတွေ့မိဘူးကွာဒါဆိုရင်ရွာထရကကိုယ့်ဘေးအောက်ကိုရောက်နေပြီနဲ့တူတယ်အေးအေးဟုတ်လိုက်မယ်နဲ့တူတယ်ဒီသားတယောက်နဲ့တော့ခတ်ပါလေကွာ။ကဲပါရှင်။ကြောက်လိုက်ခေါ်လိုက်ပါအောင်မယ်တော့။အေးအေး။ဇနီးတဲ့မခင်မိတယောက်ထီဆောင်မိရွာထိပ်ဘက်ကိုထွက်သွားတော့ကိုတွုံးမောင်တယောက်ထင်းပေါက်ချင်းကိုရက်လိုက်ပြီးသားလေးချောင်းကိုတွင်းနေပြလိုက်တယ်။တဦးသေးတော့သားလေးတနင်းကနေသားမောင်မအောင်အိမ်အောင်သက်ဆယ်နှစ်ကျော်မှမွေးလာခဲ့တဲ့တဦးသေးတော့သားကလေးဆိုတော့လေမယားမြောက်စလုံးကအလွန်ချစ်ခင်ကြတယ်မျက်စိအောက်ကပင်အပြောင်းမခံနိုင်ကြပါ။စာတင်ကျောင်းကိုပို့လာတော့မှမိခင်နဲ့ဖခင်တို့ကတလဲစီကြိုးပို့ကြတယ်။ဒီသားလေးမွေးလာပြီးတော့မှခြံပိုင်းအိမ်ပဲနေဖြစ်လာခဲ့တယ်။စီးပွားရေးလည်းခြောက်လှလာခဲ့တယ်။ဒါကြောင့်သားလေးကိုပို့ပြီးတော့ယူဆိုင်ကြခြင်းဖြစ်တယ်။ကိုတွုံးမောင်တို့နေထိုင်တဲ့ဒေသကတွန်တေတော်ကြီးတဲ့အနောက်ဘက်ခြမ်းဒေသဖြစ်တယ်။အရင်နဲ့ဗမာလူမျိုးတွေရောနှောနေထိုင်ကြပြီးဗုဒ္ဓဘာသာဝင်တွေအများဆုံးဖြစ်ကြတယ်။ခြံလုံးကန်းကိုတိကထားပြီးလောက်ကင်ကြတယ်။ကိုတွုံးမောင်လည်းမခင်မိနဲ့ညပြီးဥယျာဉ်ခြံလုံးကန်းကိုလောက်ကင်လာခဲ့တော့လေ။ပူပူချာချာမရှိခဲ့ပါ။အိမ်နောက်သက်ဆယ်နှစ်ကျော်ပြီ။သားကလေးကိုမွေးလာတော့မှလုံငန်းလောက်ကင်တာတွေလည်းအဆင်ပြေလာပြီးအိမ်ပိုင်ခြံပိုင်ဖြစ်လာခဲ့ခြင်းဖြစ်တယ်။သို့တော့ခတ်တာကတော့ဒီသားကလေးပါ။မိဘတွေပေးထားတဲ့နာမည်ကိုခေါ်ရင်လုံးဝမထူဘူး။စကားဆက်တင်ပြောတတ်တဲ့အရေကစပြီးသူကသူကြော်တင်းဆိုပြီးတော့သာပြောလေစီတယ်။မူလာတဲ့เจ้าမှအကြောင်းရတဲ့အခါမှာလေသူ့ဆန္ဒအတိုင်းမမအောင်ခေါ်ကြော်တင်းဆိုပြီးတော့ဆက်ရင်ပေးသွင်းခဲ့ရတယ်။မမအောင်လို့ခေါ်ရင်လုံးဝမထူဘူး။သားလေးလို့ခေါ်ရင်တော့ပြန်ထူပါတယ်။မောင်ကြော်တင်းလို့ခေါ်ရင်တော့ရားပြားဆိုပြီးတော့ကျော်ရှမ်းဝေအောင်ထူတယ်။ဒီသားကလေးမွေးလာကလေးကထူးခြားသူဖြစ်တယ်။ရှင်ဘက်မှာအနာရွက်ကဲ့သို့သောအမတ်ကြီးသုံးခုပါတယ်။ဦးကောင်းမှလည်းအမတ်တွေပါတယ်။ငယ်စဉ်ကတော့တိတ်မသိသာတော့လေအခုကြောင်းထားတဲ့အရွယ်ကိုရောက်တဲ့အခါမှာညနေဆောင်ရင်မျက်နှာတိတ်မကောင်းဘူးတခါတည်းမှာရွာထိပ်ကကိုပင်အောက်ကိုသွားပြီးအဝေးကိုငင်းနေတက်တယ်အခုလည်းသွားနေပြန်ပါတယ်ကိုတို့မောင်တယောက်သားလေးချောင်းကိုတွေးနေစင်ပါပဲမခင်မီတို့သားမီနှစ်ယောက်လက်ဆွဲပြီးရွာထိပ်ဖက်စီယာပြန်လာကြတယ်ကိုတို့မောင်ကသားလေးမမအောင်ကိုပြေးပွေချလိုက်ပြီးသားလေးမမအောင်ဖေးသွားနေရလေကျောင်းနံမီယာမမအောင်မဟုတ်ဘူးဗျကြော်တင်ကြော်တင်အေးပါသားရဲ့အေးပါသားအခုဘယ်သွားနေရလဲကျောင်းရွာဘက်ကိုသွားကြည့်နေတာဒီရွာသားရွာမဟုတ်ဘူးလားဒီညောင်ကုန်းရွာမှာသားကိုမွေးတာလေမဟုတ်ဘူးကျောင်းရွာကသားရွာကုန်းလို့ခေါ်တယ်ဟန်တာဝဒီအနောက်ချမ်းမုံကျွန်းတိုင်းနယ်ထဲမှာရှိတယ်တော်ပြီဗျဗိုက်စားတယ်ထမင်းစားတော့မယ်ပြပြောဆဆူနဲ့မမအောင်ကအိမ်မော်ကိုပြေးထွက်သွားတော့သူကလင်မယားမြောက်တယောက်မျက်နှာကိုတယောက်ကြည့်လိုက်ကြပြီအကိုသားလေးပြောတာတကယ်များဟုတ်နေသလားမသိဘူးနော်အေးပြောလို့တော့မရသေးဘူးကွာစောင့်ကြည့်ကြသေးတာပေါ့ကွာအဖေနဲ့မေကျုပ်ကိုထမင်းကျဲတော့ဗျာအေးပါသားရဲ့အေးပါထိုချိန်ရဆက်ပြီးတော့သားဖြစ်သူမမအောင်ကိုလူဝင်စားတယောက်ဆိုပြီးတော့တန်တရာရှိလာခဲ့ကြတယ်သားဖြစ်သူကလည်းထိုကြောင်းနေကိုပြောချင်တဲ့အခါမှာပြောတယ်သောတော့အကုံတော့မပြောခဲ့ပါမိမရီယာချမမေးတော့လေပြောချင်မှသာပြောလေချင်ဒီလိုနဲ့ကိုတော်မောင်နဲ့မခင်မီတို့တူတဲ့သောသားလေးမမအောင်ကိုအရေးဒီကြီးနဲ့ပြုစုဆောင်းဆောင်လာခဲ့ကြတယ်ဒီလိုနဲ့သားဖြစ်သူမမအောင်တယောက်အသက်10နှစ်ပြည့်လို့စရုဒ္ဓတန်းကိုအောင်မြင်ခဲ့ပြီးပြည်စမာတန်းကိုတော့ရွာနဲ့နှမိုင်ခန့်ဝေးတဲ့မဆက်ဆက်ရွာအလေတန်းကျောင်းကိုသွားတက်ရတယ်ဒါကြောင့်မိဘနှစ်ပါးကကြိုတင်ပြင်ဆင်နေကြတယ်ပုံမှန်ဆိုရင်အလဲတန်းကိုမဆယ်ဆယ်ရွာမှာသွားတက်ပြီးအထက်တန်းကိုမြို့မှာသွားတက်ပြီးတော့မှမိ
米大肉表现到你看怎样嘛撇的。有的内部啊干脏的样子啊。你不话题是比较巴拉的。但你的成龙爱定位。米大肉完全比较你的傻逼呢。啊撇那没。巴雷大爷。就能表现上干的那细路吧。给。奶奶们好不。奶奶大表大爷。表爸大爷。没有拿他们好比啦。你路吧撇那没。这能也不要讲我表表情了吧。不如大爷。大爷也不要讲好了。没人都来打大爷。可没有来过啊。大爷表点是表吧是。表表。大爷表。这能也不要讲了。看到我的老板在大家公园吧。过早点收拾的吧。黑的妈早点收拾留在地里。这能没办法吧。能给你送到给你。大家没有多久的要一晚你要的。都是我最早那种我傻逼。你要弄个你阿龙哥乐感逼呀的。都说逼没他的米路的波他傻巴的。看他个真弄个的呀。嘿大哥龙王的那巴的。说嘛都把西路陪完西逼所以。真弄没有要昂多逼的记得。嘿所以等下耶。没你那么太难逼呀的。学奶奶要来了。逼还咋抱的那逼。真弄陪完多了我弟的。我就一下输的。不如别说真的话的陪完手里的我家人不如妈给我们的那部真的话陪他一点我的那把他真的这一点的都没有别是过来的没妈不要的是来到公司来的把手把的哭妈们的不一直到妈一脑家比妈给我到的他陪一点给我妈不想是妈一点不是一脑比妈压力了比了不想是比了妈一点这次也不是的我把的哭妈们有不我来没哭不他想让一样的陪了出来被洗的真的我吃的龙岩哥来吃着他的他那越要来的让一样真的我原来还没生没熟的没有的没得要的一脑差别的那些干的拿的心来回的一脑家路过是玩的过手耶天天都没熟不要听的下班看到天天的路是吧耶看那吧呗老板家了通在那边陪妹呀也没得难不这样没妈没谁没呀的连我对这点没妈把老老说的刚你们表没谁没呢打掉的没掉呀的但没呀那那的没越要着找一了陪他的那些一干的哪那个娃没事了不这样陪爱别来了够没你你妈表姐的够见哪的这样若明来上了陪的那些一干够养人都我别样呀没说的给你讲陪爱不不是没事的多一些嘛被变味了样样的。多一些也更变味的。真的没妈妈是没样的。可怜你要能随便买新一笔。老板想当你样的。你说没样的怕怕不别人哪里够哪的。多一些真的没妈的可怜我们自己了。公送上来躺被他的。真的过了公送上来我们天下不是为了。多一些没被他的。真的没妈妈是没样的。没你哪不这种陪下没事路买的人其他里有特别啥的假如三亚银票多有银票银多一下的地呢别没有特别的大伯们陪他妈所谓两个家的妈人家哪有哪个人呢熊哪个没有吧熊银一天下公爸爸哪有啥来到来呢我路北的路北呢因为我代表别妈里没事不大姨唱的呢咱们连你也过要得干嘛都落得对新鲜酸的皮里大锅鸡皮弟弟亚的车问拉给你我弟弟三的亚罗马拉弟弟那是端的路话我有阿米达是有龙马爸比我还送亚里面咱们好弟陪爱的路过也来亚马拉他让我骗来不黑的米达都所以就跟米达是我送没高那送别变来来现在比了黑的我们送了来念的都陪爱的朋友突然露鼻了，再也没说鼻了，送下来的。哎，你给啥？我带面包着。等眼睛皮都三样西，我出来给的。三样个陪阿拉路的阿拉路路那边没。都阿没有嘛，谁来替张德铺给的？都阿没有嘛，谁来替张德铺给的？对，张家米阿啥？铺都的阿啥？就都听阿龙打的。就有打鼻了，就张表表的。就等眼睛三样个表的。第六系列挂，黑爱的苏拉嘎，跟那个啥啥系列，
年年来个咱俩去野瓜，为了奥兰尼，跟你阿平表妹输赢，我对面老个咱俩输为了几野瓜，我咋不让我表阿诺决定？跟那个咱俩输了，明个个咱俩都落瓜，跟输了明个讲你啷好着？奶奶那边小哪个面的，年年个咱俩输了个嘞，连米老个咱俩不瓜，连不连你的阿罗，阿面阿姨宝贝。你要推荐你要见面要领的咯，我苏佩比要领三大庙的嘞，没庙事的，这个三年也来没搞毛过，领那包端也你也去的咯，过天领你都来对便宜嘞，过下边庙看下边哟，他说哪天你家哟，哎，哪天你要奥兰尼有东表皮，黑毛对个啥来呢？黑毛对庙个啥你苏皮，都庙里表达咋不嘞？黑毛对庙个啥来啰嗦啦讲？真好样我想问啥大概的。一等一等。哎你陪我对面的个啥的说了个。我说一样想问啥的话。哎呀不如留下来。我怕娘们到要买了。下期都要养你的话。都是有大比的姑娘当这人哦。就将地下里面。哎到那等一等。大家要。没来来开过。哎吧过来家吧。别表示说那等一等的要。娘们大要过要多家的，下季在过年的应该要得干嘛？下季别的无限有在过年，哎嘛，等对来呀的。娘们大要说的嘛嘞，这老路的大妈难免低调低调些的，想他的要都要大的来报名来的，某人来俺的也别的，亲人来低些的，来白大不了便宜的，偏那偏干的比，不能当满不了便宜开下对来些的，要么亲人不要错了哟。才有个嘎啦大瑞亚里边没来也那么流，亲戚一闹不晓得嘎来咩嘞。偷偷到亚国来要带过给的是五岁嘛嘞，他们伢都没骗来嘛。是今年对比了，就长不变咋嘞？你看嘛，是今年只能路过这条大街边，黑毛对你说了个，就老给别人也嘛是吧嘞？这边伢国也有真的声音，那么的谁看也没，叫谁没是不？那么呢？那么这样不？那不懂。这边哪个也有必要当表演？偏来哪个被当手也没，偏来哪个没当手也不？好个吧，是阿弟。哎，你吃东西过来，先别背包嘞。那不对，谁看也没说了个。这边哪个来边伢子搞演出嘛？人家讲嘛，三亚半夜里个困难被告必要嘛有啊嘛？偏是也来是的，谁没看见那有段来呢？那不呢？妈妈这样不是啦，过年个啥你得玩你也得要个，再讲了还得讲你比输赢，大不了么便宜，都别来吧，干脆差来赢，人家个不老妈妈耐不嘞？那么多，还个啥你比输赢？偏来哪个么当班的，也不要多白当嘛，白头天啊，跟人的没有理解白事吧的，哎老玩你嘛理解是拢偏他不赢，哎你陪我么当没把心呢？张妹真爱龙皮大饼，没有外人家做的呀。我用不着皮皮药，但你也吃了奶奶。我表了大包药了 ，OK。大包包的是阿姐，这边伢我有嘛搞？没弄你要是弄哪挂？我好包是啊，提供叫的嘛。好包的是阿姐，等我聊天有嘛吧？哎，高妹，他说你那边的没张妹嘛？没弄药我拿给没？那边的人家家人，每个月都在买冰箱油在那包。哟，李少月提个阿呆，哎，你家人一定别差来吧？好个吧，是阿姨，这老路可比王是阿姨。哎哎，讲话别挂。那边的我要来的干嘛？奥兰是阿弟，我先约我要来给的。是阿今年新年的阿西家瑞哥新年家的，这老路拍毛对面的冰箱油没涨过，我都给我妈妈表白呢，小外他家的。等眼睛闪过来，我都给妈妈表婆在北边查给的。那边的伢子在哪里看老样嘛？知道那些的五岁牛，原来是人家的狗笼狗碰到他的嘛？早在肚里也不着，早在下边撇巴的。这边的看的伢子生眼乌来着，快乌在那家里，不比着谁安个媳妇着？看你那的路偏的给的，人家那有要的干嘛？领导人你呀嘛，人家少不了老家大里着。真巧的你呀嘛！今年上不让老家打理着，这大黑，某，啥人对狗都不比的喂。
င်းစင်ပတ်သားလိုက်တယ်။အိမ်နောက်ဖဲမော်နယ်ပတ်သက်ပြီးဆိုင်ရာပညာတွေအတွက်ကတော့ပွဲတွေသမီးနဲ့အမေသားဟင်းတွေအရက်ဆက်လိုက်ကိုရစတာတွေကိုပြင်ဆင်လိုက်တယ်။ရေပုံတွေချားမြေကွက်လက်မှာဆရာကြီးကစီဝိုင်းထားလိုက်တယ်။အိမ်နောက်ဆရာကြီးကကျွန်တော်ကိုဘာပဲတွေမကြောက်ဖို့ပြောတယ်။ထပ်မပြေးဖို့အတွက်လည်းတဒန်မှားကြခဲ့တယ်။ကျွန်တော်ကလည်းမထူးဆက်ခင်းနေသူဖြစ်တာဆိုတော့တေကာမတီရောရစ်ချင်အဖြစ်သဘောထားသူဖြစ်တာဆိုတော့ဆရာကြီးမှားကြတဲ့အတိုင်းပဲကျွန်တော်လှုပ်ဆောင်ဖို့အတွက်ဆုံးဖြတ်လိုက်တယ်။ညာ7နာရီထိုးသည်နဲ့စီဝိုင်းလယ်မှာခုံတစ်လုံးချပြီးဖဲလုပ်တစ်ထုပ်ကိုတင်ထားလိုက်တယ်။ကျွန်တော်ကိုခုံမျက်နှာပြပြီးထိုင်ခိုင်းပြီးမဇက်ကိုဟာထားစေတယ်။အိမ်တော့ကျွန်တော်ကောင်းကိုဆရာကြီးကလဝါနဲ့အုပ်ပြီးဂါရာမန်တရားတွေကိုမန်ထန်နဲ့ရွတ်ဆုံနေတယ်။တစ်ခါတည်းမြင်းနဲ့ဖက်နှောက်ပေါက်ပြီးချိန်ဝါပြန်ပါတယ်။နိုင်ဝဲလောက်အကြာမှာတော့တင်းကြိုင်းကသစ်ပင်ကြီးတွေကလေမတိုက်ပါပဲနဲ့ဘယ်ညာရင်းလာကြတယ်။အိမ်တော့အရေးမမဲ့တန်တွေကလည်းစီဝိုင်းပတ်ချာလေးမှာစွပြုံရောက်ရှိလာကြပြီးထိုးချိန်မှာပဲအနောက်ရက်ကသူးခြားတဲ့အလင်းတက်တစ်ခုကတင်းကြိုင်းတွင်းကိုဝင်ရောက်လာခဲ့တယ်။ထိုလင်းနှက်ကစီဝိုင်းစီကိုရောက်လာပြီးစီဝိုင်းနားကိုရောက်တဲ့အခါမှာအပြင်ကိုပြန်ထွက်သွားတယ်။ခိတ္တအကြာမှာထိုလင်းနှက်ကပြန်ပေါ်လာပြီးစီဝိုင်းတင်းကိုဝင်ဖို့ကြိုးစားနေပုံရတယ်။အနားကိုရောက်တဲ့အခါမှာအရင်အတိုင်းပြန်လဲထွက်ခွာသွားပြန်တယ်။အလင်းနှက်ထပ်ပေါ်လာတာနဲ့ဆရာကြီးကကျွန်တော်ကိုမကြောက်ပါရနဲ့။မဇက်ကိုဟာထားဖို့တတိပေးတယ်လို့သူကိုယ်တိုင်ကလည်းဂါရန်မန်တရားတွေကိုရွတ်ဆိုနေတယ်။ဟဲ့နှောင်းချက်တွေဖဲစမ်းဆိုင်ရပညာတွေစီဝိုင်းတွင်းကိုမဝင်နိုင်အောင်ကုညီတချံငါဆရာရဲ့အမိန်ကွာဖျန်းဆိုတဲ့တဲ့တူလက်ထဲမှာကင်ထားတဲ့ကြိတ်လုံးနဲ့မြေပြင်ကိုရိုက်ချလိုက်တယ်အဲ့ဒီခါမှလေးတဲ့တကူဟာစီဝိုင်းတွင်းကိုတွဲဝင်လာပြီးခုံမမာထားတဲ့ဖဲထုပ်ပေါ်ကိုကြောက်ရောက်သွားခဲ့တယ်ကျွန်တော်လည်းပါဇက်ဟားလျက်သားနဲ့မြေတက်မိနေတယ်လို့ဖြစ်နေခဲ့တယ်လူလေးမောင်ကျော်တင်ထထမျက်နှာပေါ်ကိုရေတစ်ခွက်လောင်းချပြီးဆရာကြီးကသတိပေးလိုက်တော့မှပဲကျွန်တော်တတိပြန်လဲရလာပြီးတော့ထထိုင်လိုက်တယ်ဆရာကြီးကျွန်တော်တို့ဟုတ်တယ်လူလေးကိုဖဲမော်သိနေတာအောင်မြင်သွားပြီဗျာဟုတ်လားဆရာကြီးကဲလူလေးရဲ့ပညာကိုစမ်းကြည့်ရအောင်ကဲဟိုဖဲတော်ထရဖဲရတရကိုယူပြီးတော့လူလေးကြိုက်တာကိုခေါ်ရကြည့်စမ်းအဲဒီနောက်ကျွန်တော်ကလည်းပေါက်နေတဲ့ဖဲတော်ထရတစ်ချက်ကိုဆွဲယူလိုက်ပြီကဲဒိုင်းမွန်ခုနှစ်ကွာပြပြောဆိုနေရိုက်ချလိုက်ရာအန်အားသင့်စွာနေပြီလက်ထဲမှာဒိုင်းမွန်ခုနှစ်ဖဲရောက်လာပြီးမြေမျိုးဆန်းသက်ကြည့်လိုက်ပါတယ်ခေါ်တဲ့အတိုင်းပဲဖြစ်နေတာကိုတွေ့လိုက်ရတာမလို့အလွန်ဝမ်းသာသွားခဲ့တယ်ဆရာကြီးကလည်းထိုင်ပြီးတော့ကတော်လိုက်တယ်အေးငါတပည့်ဒီပညာနဲ့လှူစားတော့မယ်ဆိုရင်ဆရာကြီးမှာခဲ့တဲ့အချက်၃ချက်ကိုလည်းအမြဲတည်းရပြီးတော့လိုက်နာပါကွာအဲ့ဒီချက်တွေကိုဖောက်ပြရင်တော့မင်းအသေးဆုံးနဲ့တရားလိုက်မယ်ဟုတ်ကဲ့ပါဆရာကြီးကျွန်တော်လိုက်နာပါမယ်အေးကဲလာလာတို့ပြန်ရအောင်ကွာဒီလိုနဲ့ကျွန်တော်နဲ့ဆရာကြီးတို့တင်းညိုင်းကုန်းကနေပြန်လာခဲ့ကြတယ်ကဲလိုချင်လွတ်လာတဲ့ဖဲမော်ကိုတော့ရလာခဲ့ပြီဒီနေ့ကစပြီးတော့တွေးကြပြီပေါ့ကွာဒီလိုနဲ့ပဲကျွန်တော်နေတကာလှည့်ပြီးတော့ဖဲရိုက်ခဲ့တယ်ဖိုက်တိုင်းလဲဆရာကြီးမာတဲ့တိုင်းမမတက်နဲ့ဖြစ်နိုင်တာကိုမတောင်းနဲ့ဆိုတဲ့စကားကိုလိုက်နာပြီးကျွန်တော်ကစားခဲ့တယ်။ကစားတိုင်းလည်းနိုင်ခဲ့တယ်။ဒီတစ်ခါတော့ရတဲ့ပတ်စံကိုသုံးဖြုံးမပြစ်ပဲစုဆောင်ထားခဲ့တယ်။မိန်းမနဲ့သားသမီးတွေစီရော3လ4လလောက်နေပြီးတော့မှတစ်ခေါက်ပြန်တယ်။စားဖို့တောက်ဖို့လောက်ပေးကမ်းခဲ့တယ်။ကျွန်တော်မပေးလဲကျွန်တော်မိန်းမမဆိုင်မိကဘာကုန်းမှမပြောချဘူး။သူတို့ဘာသာပဲလှုပ်ရှားကြတယ်။ဒီနေ့လောက်ကျတော့ကျွန်တော်နေမှာဖဲရိုက်စားလို့မရတော့ဘူး။ကျွန်တော်ပါရင်ဘယ်သူမှမကတားကြတော့ဘူး။ဒါကြောင့်ကျွန်တော်ကဖဲရိုက်ဖို့အတွက်နေမည်သက်ကိုရှာရတော့တယ်။နေရာဒေသအနှံ့သွားပြီးတော့ဖဲရတယ်။ဒေသအနှံ့သွားပြီးတော့လူမျိုးပေါင်းစုံနဲ့တွေ့ရတော့အရင်အဖက်ထားတဲ့အရက်ကိုလည်းပြန်တောင်းမိလာတယ်။လူကလည်းအတော်လေးပတ်စံရှိလာတော့အောက်ခြေကလွတ်ချင်လာတယ်။ကျွန်တော်ဘေးမှာလည်းပေးကျစ်ထားတဲ့လူမရရောင်တပည့်3-4ယောက်လောက်ကတော့အမြဲတမ်းပါလိရှိတယ်။မပါလေကျွန်တော်ကရုံးမဆိုင်ပါဘူး။ငငယ်ရီကခက်ပေပေပြင်းမြမအတိုင်းကိုလည်းကြမ်းကျင်တဲ့အထိတင်းခဲ့တာကိုလူနဲ့၃နှစ်လောက်ကြတော့အကုသိုလ်ကံကအကျိုးပေးချိန်တန်လာပြီလေ။တနေ့တော့ဖဲသမားစိန်နေတရားကိုကျွန်တော်တဲနေတဲ့နေရာကိုလိုက်လာပြီးတော့ငငယ်ချင်းကြော်တင်။ငါဝိုင်းကြီးဝိုင်းကောင်းတွေ့ထားတယ်ကွာ။ဟုတ်လား။ဒါမှလည်းငငယ်ချင်း
不过，再头当买个阿杜巴伊嘛，不想我陪你来呗。俺人所以哩，再用没得啦。都来过，叫人家打苗马在打。俺人，我好好好过。爸哩，家哩，你也到钱了么好啦？俺妈苗家回来的软西的，给药吃过，没来吃哩过，一把吃了不？你要到我的龙口到边，再头要把狗拖拉给家里，之前我只能奈得别的乌达巴拉给你，为啥没吃饱？他苗里也只能破了，所以你爸比，阿杜巴应该要到，陪我另外看过对来家里，只能来看对对呢，这几种歪脑多个来比，给。地外嘛，只能抬楼没表，再得老大头。一表叔呢，回头过把头表来的。我们庙后面那干嘛？台湾抬来的。俺见比都森林高头，幺三年也嘛会抬来的。只能话陪着过个干来比，还有个来盘头来比了，那确实会来的。给给，再得老头，别没事不？给给，再想，再挂，过，哈。大爷哥哥哈第二个现在看来呀的。把头来过地妈困难呢。真的话我那么头他的我那么个。我不用说他比较要比来的。头他的我面来比所以。我不用我自己考到来比。真的我下来的。有那个来看咋的干嘛我一直到我们家过来那边去的。走到头你也陪我嘛。来看来你妈的到了头就叫陪告你的。是过格拉东口，虽然呢，没人站你的，只能话来到他的夜市呢，谁天妈妈看见皮拉给的，都话来陪我拿手买来的，东西买那真让俺们送你的，陪来也打来么好，陪到古边么街，未必的陪我打来看见皮的，不听妈妈骂着，下次也慢慢点点说点这个哦，来拿点东给的，多多来到他的夜市呢，我看见这个有没有帮手的干嘛？人生的马来把姑妈妈迷了吧？我那马来都那只能那一年个啥的都录片里给的，只能话傻逼哟。给的眼睛，明年俺娘不见了的，哎哟，明年俺会有多的来拆片没？晓得么啦？晓得的眼睛，再得录大了。只能说你要请你有上天你家的六欧几马的，别马我看你给的，我都把一马子的查完俺陪他妈的阿龙嘞，只能说外国的阿勇上你给家的。这老爷头大的没看见谁对家好，下次也没再撇的。陆地要再敢搞你人，一年不露妈妈来闹不，多么便宜吧呢？都是搞好楼啊，慢慢压着吧。该等该等，啥没呢？家也等该等，啥？这老话总归呢，这老没有的，就得帮设备。来搞嘛差不多，现在冬天是有回来的。哎，你好，该等该等，没陪我了。真的我不要来咱们了，偷偷啊都拍到这股票包烂下来的。哈，这东龙瓜，这东龙，那飘飘来口在那头，难比瓜难比，给，那又要到爬到哪里嘞？这老面是一点嘛爬不灭了吧？现在一点嘛干部，不都嘛是干部嘛来嘛地了呗？偷他那龙没龙样留下来的，这东龙瓜难那拍个，龙还没吃到那个。过米拍东菜来天嘛也吃来呗，偏说也在那头，这东龙太急了，没把心东讲话。哈，咦，阿刘表，那天啊拍菜的过几杯，就拿这点的多给的。拍东菜来嘛，拍半年啊心里多呗，先有几点啊拍菜的钱嘛都有，帮东讲心里给的。拍菜的嘛先有把的拍菜数量没事吧，反正你家里留二几下。给他看那面拍在那边，哈，这路拍了也大瓜，好的，六连瓜，叉瓜叉，那边，好的，叉瓜，盖瓜，六几天俺找他的女孩，那天过幺七拉给家里，前年我也上米的，三年内只拿得白的乌干的，白生跟你也来多来了没的，六几也都打这对账，你阿妈的没他来那边，阿等呢看那个给了多给伢的。咦，他说我龙哥的生日走了个，再头啊陪外妈，外奶看了最多的陪他妈做的个，努力不呢？好甜蜜，真好呗！
จนเอาวุ้นยิ่งกว่าในเช้าตอนนี้ดูมาอเมริกาเราไม่เนาะอเมริกาเนี่ยเอาสูบอยู่หลายๆเกล้าถ้าจังดีว่ามาพี่รู้ไม่รู้ยังตาเขามาเอาพี่นี่ได้ปะแต่หากถ้าส่วนยิ่งหัวบ้าเจ้าเนี่ยอาคงไม่มีนี่ได้ปะจ้าพ่ออเมริกาตายงงอย่างกันจะทำไมมาเสียมีอ่ะตายอ่ะแต่มีอ่ะอาลูกก็ไม่มีนี่เลยด้วยเลยด้วยเจเนี่ยอเมริกาจะเอาไล่ปุ๊บไปซะมาเอว่าตายเอเอว่าไม่รู้ดีเช่นแล้วเงินเลยเลสอะไรเนาะไล่ปุ๊บไปบ้านเมกุยจะแกเนาะอเมริกาจะแกบอกว่าตายเอน้องนับไปแล้วจะมาดออูดอมองในแม็กเกมีดูอ่ะตาเล่มามาอังกูขอสังบีท่านดาวดีอันน้าเป็นเช่นโมจูนายเนมาชีเดตายากงอยากกูเราชีลาเกจารีชวนเลมาชีเดฉันจะเชื่อย้อนหลังเลยค่ะมาก้าวเพื่อมีเงินตาไล่เดซิงเมย์เฮ้ซิงเมย์ซิงเมย์เขาหนีลำมาจ้าบุลละฮะลาบีลาบีเปลี่ยนทุ่นแต่เนตูแต่เลเซงานในแกชีเดมีตัวมีเดียวทลายเกเรเองเชื่อมาแต่เส้นนี้แค่อยู่ในคลีเดอูหูด้วยลายยาเลยเพียงฉันว่ามาเลยมิวตาเดอูเน่มิวตามีเดอูหูด้วยลายยาละมาลูสวีสวาพี่ปีอ๋อแต่ดูด้วยจริงเลยคุณน่ะก็ใช่ไม่รู้ขออะไรตลอดลูเฮ้ยเดี๋ยวงาขอระนี่งาหัวเราไม่มีดอกบุลานี่เปล่าไม่เอาไปดูเลยมีอันแต่อยู่ในงาหัวใช่ไม่รู้ขออะไรเฮ้ยใช่ไม่เอ๋งานี่เอาจากจอดเลยเฮ้ยทำไมจอดไม่พอบาลีแม่ไม่รอบุล่ะกวนลงตอนแรกเลี้ยวจ้าจอดเดินสุดเอ็ดเจ้าตัวเซมียาไม่ลอยผิวตาบีมามาอ้างกูสุดได้กาจีนี่ไล่เดเอริกามาเชื่อว่ามายังดีใจเดกูดูมองในแม็กกี้มีดูการเวลาบีดีโลบาอามาจีสุบีอาซาจีกามามาอ้างเอ๋จังกูอาซาส่งไปเปล่าไล่เดใช่บีมามาอ้างกันเลยเพื่อนมาจอดเดินพวกเราเวซ่าเซียนเกเรเวซ่ารีน้าเรียมีเจ้าแล้วก็นี่ท่าซาร่ารีกูมาเจอล้อส่งไปยาไล่เด็กค่ะมาเพราะใส่มีมายงดีตัวบีมามาอ้างกูพับบีรอช่องไว้ชักกางกูจะหนีเกเรแต่เส้นสกัดแต่เส้นนั้นเองดูอาล้องกายเอาชีลาจับบีรอไม่มีส่งแน่จ่าเลยแต่ใช้ลงแล้วโอ้ท่านี่จ่าเลยโทรใช่ไหมแต่งาจะแกชีเดลูเดียวกับเชี่ยวดูทาราบีแกแกคลีไม่อยากเพื่อนมาจอดเรียนสุยงาหูยอดีละยอดจ้ะเอามาใส่เลยอ่ะไม่เอามาตีอ่ะมาเลยมีลาขอรู้ใจถอดเพื่อนกูได้เลยงาตีแค่ยาอะไรเอว่าตั้งยังไงเอ้ยจะงาเลยกูดีเสียมาเก้าพี่นี่ได้ปะกูยอไม่อยากยินรู้เพื่อนตรงไหมล่ะไม่อยากตัวบ้าอุกว่าเพื่อนรู้จริงเรื่องนี้เลยเอ้ยเก้าเนี่ยเก๋ถ้าสุดที่อันนี้ก็ยอประตูเรื่อยอุ้ยใส่เลยอ่ะแต่เนี่ยเสกันที่เดียวรู้ยัดอุ้งเนี่ยฉันเช่นนี้แกสีแดงเหมือนลีได้อู้หูพี่อาบีร้องไม่ได้เดย์ตาตาหมีอภิลีมีน้อยอภิจอดีเลยกว่าดูยันน้าอู้มาเลยจ้าจ้าหัวตีบีพี่เลยฮัลโหลไงอู้พี่อาบีร้องงูนี่แค่จ่าเลยวันมีรอจีนี่จ่าเลยรู้อู้จีมาเลยวันนี้วันตาพี่นี่แค่จ่าเลยโทรเชียงมาเบย์โดยเดียวก็ยาวชิลาเกเรไม่ง่ากูยอมไม่มีละโชว์แกตัวไม่เลยไปเลยไม่มีละบอกโดยเย่เงยกันเนี่ยดูนี่แกล่ะพี่รอเลยถอยเจ้าจุดเลยรอบประมาณยี่สิบบาทเองเอ้ยเจ้าจุดเลยสักทีเนี่ยพี่รอจะน่าไม่มาเย่ตาเนี่ยตมีโรกุเลยคุณนี่เท่าไหร่เจ้าบ้าอเมย์จะเท่าไหร่ละฮะมีอะไรบ้างเนี่ยเท่าไหร่มาเลยเราดอเลยถอยที่ลามาบ่แต่เธอถอยรับไปทานเลยเสียก้าชีดีละจะน่าเพี้ยเสียไม่สิโลถอยอยู่เปียงท่าเลยสิบาทเลยดอสิบาทเลยเอรีเลเรียวไม่มีตาดูสิบาทเป็นยังชาทาราบาเอรีเลเรียวจะนอนเปียงไว้เจเน่เอมาแซมเป็นนอนยาวมาบอดอเป็นมาบอดอย่าเลยก้าวมาบีดอก้าวมาบีโทรนี่ด้านในเรื่องมามาอ้อยมีบ้านนะบ้าไอ้ยิ่งจอดีมากามีตาสุดเอพีจะเข็มว่ากับเข็มยินดีแค่ใจเลยอปองเต็มยาวสานเลยสกาวเจ้าลมว่าในอ่างพี่แกยาเลยกูว่ากามีบ้านนะบ้ามาเลยมันเนี่ยว่าตาพี่อะแต่ลูสิเก่งบวกกับสิ่งเนี่ยตาตมีดูกันเลยเต้ซงต้องให้เด็กเข้มอ๋อพากันลูเปียงเว้นซาร่าพี่ลูรู้แทนว่าเปียงลาลามาลูทุกคนว่าตาเนี่ยแกจ่าเลยตาเนี่ยตมีกันเลยพากันเว้นซาร่ามองเลี้ยวเฉลี่ยจ่าทีมาย้อนเสียไปไม่รู้หรอปะทุนี่ยังกับมามาเอามาเพราะเซมี่ยังอยู่กันเนี่ยมาไอพี่ตาเกเรมีเงินพี่ตูมักเก็บมีกันหรอเซมก็พี่นี่เกเรเราได้เดินมันได้มาหรอมามาเอางั้นมีเงินพากันโดนจีเน่
စကင်ဘွားကစတီသားသမီးတွေကိုခေါ်ပြီးအိမ်နောက်ဘက်လက်ဖက်မေးကြီးအောက်ကိုထွက်လာခဲ့တယ်။သားဖြစ်သူကိုပါလူတက်လက်ယူဆောင်စေခဲ့တယ်။လက်ဖက်မေးကြီးမှာအနှစ်30ခန့်ရှိပြီဖြစ်လို့ကြီးမားလာပါတယ်။သူခေါ်လို့သာလိုက်ခဲ့ရတယ်။အားလုံးရဲ့စိတ်ထဲမှာတော့စဝေစဝါဖြစ်နေခဲ့ကြတယ်။လက်ဖက်မေးကြီးအောက်ကိုရောက်တဲ့အခါမှာအစေးဘက်ကိုကိုင်းနေတဲ့ခိုင်းတိုင်းအပင်ချိန်ကချိန်ကလဲဆောက်ပြီးတော့ရောက်တဲ့နေရာကိုသားဖြစ်သူကိုပေါ်တူးနဲ့တူးစေခဲ့တယ်။သားဖြစ်သူကလည်းဘာမှပြန်မမေးပဲပေါ်တူးနဲ့တူးလိုက်တယ်။နှစ်တောင်ခန့်နှန်းကိုရောက်တော့လေဘာကောမှမတွေ့ရပါအဖေဘာမှလည်းမတွေ့ဘူးအဖေဟာအမအမခိတိုင်းမြစဉ်းစားလိုက်ပြီဟာဟုတ်ပြီသားရေအဖေမှားသွားလို့အဖေလူကြီးဘွားလူကြီးချိန်လန်းနဲ့ငါလန်းလန်းခဲ့တာအခုခြေလန်းနေရဘယ်တူပါမလဲဟုတ်ပြီဟုတ်ပြီဒီနားကိုပြောင်းလို့သားပြပြောဆိုဆိုနဲ့ဆေးကိုသုံးလက်ခံလှမ်းပြီးတူးခိုင်းလိုက်ပြန်ပါတယ်ထိုနေရာမှာတူးလို့တထောင်ခန့်ရောက်လာတော့အပိတ်တော်ဝင်ဆင်းုံလေးတစ်လုံးကိုတွေ့လိုက်ရတယ်ဆင်းုံမှာအတော်ပင်လေးပြီးတော့အဖုံးကိုတေချာပိတ်ထားတယ်တူးဖို့ရာချီရဲ့ဆင်းုံကိုအိမ်ဘော်ကိုယူသွားပြီးဖျားဘော်ကိုသွန်ချလိုက်တယ်ဒီခါမှာဆွေတင်းကားတွေရွှေလက်ခောက်ဆွဲကြတယ်လက်စပောင်းတပိတ္တာခန့်ကိုတွေ့လိုက်ရတယ်။အားလုံးကလည်းမယုံကြည်နိုင်လောက်အောင်ပဲအံ့အားသင့်နေခဲ့ကြတယ်။လူလေးဒါရီယာဟုတ်တယ်တော်ကြီး။ဒါရီယာကျွန်တော်ပိုင်တဲ့ပစ္စည်းတွေပါ။အရင်ဖဲသမားကျော်တင်ဘွားကဖဲရိုက်ပြီးတော့ဆူထားတာတွေပါ။ဖဲရိုက်ပြီးတော့ဆူတယ်ဟုတ်လား။ဟုတ်ပါတယ်။ကျွန်တော်ဖဲကြောင့်ဘဝဖြစ်တယ်။မိမနဲ့သားရီသမီးတွေလည်းကျွန်တော်ကြောင့်ဒုက္ခရောက်ရတာကိုကျွန်တော်စိတ်မကောင်းဖြစ်ခဲ့တယ်။ဒါကြောင့်ဆရာကြီးတယောက်စီကိုသွားပြီးတော့ဟဲမောက်တင်ပြီးတော့ဖိရိုက်ခဲ့တယ်။အဲ့ဒီကဖိနိုင်နာတွေကိုမိသားစုနဲ့နေပဲပေးခဲ့တယ်။အဲ့ဒီဖိနိုင်နာတွေကိုမိသားစုနဲ့နေပေးပြီးအားလုံးကိုရွှေတွေဝယ်စုခဲ့တယ်။အချိန်ကျရင်မိသားစုတွေစကားသက်သာနေရအောင်ဆိုပြီးတော့ကျွန်တော်လုပ်ခဲ့တာပါ။ဒါပေမဲ့ဒီအွန်လိုင်းမှာပညာကြောင့်ပဲကိုယ်စိတ်ကိုမထိနိုင်တော့ဥပ္ပစ္စေတကကံနဲ့တည်ခဲ့ရတယ်။ဒါပေမဲ့ဒီဘွားမှာအဲ့ဓာတွေကိုပြန်တည်ရလို့အခုပြန်ဖို့ယူတာ။ဒီတော့ဒီရွှေတွေသုံးပုံပုံပြီးတော့တပုံကိုအတော်ကြီးယူပါ။တပုံကိုဒီဘွားကမိဘတွေကိုပေးပါ။ကျန်တဲ့တပုံကိုတော့စိန်မေတို့မိသားစုကိုပေးလိုက်ပါ။ကျုပ်တက်မယူပါဘူးတော့။ကျုပ်မှာပြည့်စုံပါတယ်။ဒါဆိုရင်အတော်ကြီးတက်ထေဟာလေဘို့ကိုနှုတ်ပြီးကျန်တော်ကိုဖုန်ကြီးကြောင့်ကိုလှူပါ။သာဓုပါ။သာဓုပါကွယ်။ကျုပ်လှုပ်ပါမယ်။ဒီလိုနဲ့မမအောင်ကရှင်ဘွားကစောင်းခဲ့တဲ့ပစ္စည်းတွေကိုအခုဘွားမှာပဲပြန်လည်ရယူလိုက်ပြီးဘူဘွားကမိသားစုနဲ့ဇကင်ဘွားကမိသားစုတွေအတွက်၎င်းရာဦးဖုန်ကြီးကြောင့်နဲ့သာသနီကအစာဦးတွေကိုပြုပြင်ဖို့အတွက်ပေးကမ်းလှူဒါန်းခဲ့ပါတယ်။သူကိုယ်တိုင်မှာတော့ကြောင်းတက်တဲ့အချိန်ထိအခုမိသားစုနဲ့နေထိုင်ပြီးကြောင်းပိတ်တဲ့အချိန်မှာတော့ဇင်ဘွားကမိသားစုတွေထံကိုသွားရောက်နေထိုင်ခဲ့တယ်။ဇကင်ဘွားကဇနီးအောင်မဆိုင်မီကိုလည်းစိန်မင်းလို့၎င်းသားနဲ့သမီးကိုလည်းသားဟူ၍၎င်းသမီးဟူ၍၎င်းအစိုးနေတုံးသာဖြစ်ပါတယ်။ဖလေတွေကလည်းမောင်ငယ်ဆုံးရဲ့ကိုအဖေလို့ခေါ်နေတာမလို့အကြောင်းမသိသူတွေပို့တော့အားသင့်စရာပင်ဖြစ်ခဲ့တယ်။မိတို့ပင်ဆိုသည်မမအောင်ခေါ်ကြတဲ့တယောက်မှာတော့မိသားစုနှစ်စုထဲမှာတလဲစီပျော်ရွှင်စွာနေထိုင်ခဲ့ဒီမှာအခုချိန်တက္ကသိုလ်ဒုတိယနှစ်ရောက်သည့်အချိန်ပင်ဖြစ်ပါတော့တယ်။ဟုတ်ကဲ့ပါရှင်။ဇလန်းလေးကတော့ဒီနေရာတွင်ပဲပြီးဆုံးလို့သွားခဲ့ပါပြီ။ဇလန်းလေးကိုတင်ဆက်ပေးတဲ့သူကတော့ကျမအဖေပဲဖြစ်ပါတယ်။ငါဆိုင်ပြည်သူအားလုံးလေကိုစိတ်နှပြကျမ်းမာကြပါစေ။